Mingalava Tishero, Diniga, the Asia department ma, went handy, looked at the Dutchene, Amam Hoy, the went handy, Biare, Laza to the Dutchene Kama. Blue function you don't be Roma, Lulaguta Yamales or Rao, Dine, Riulesili, ma sharing look with Achamare. Or Permanzo Nine, we went handy, the young chinzy, looked at the Dutch Kama. Bowman so in Gagulidari, Kaujarebo, no, Comanche and the neve, saying you take Aramare. Tilumio saying you a teacher, Swellare, Camuri Maso in Chera, looked at the Yasa, Bananiba, Banalawa, Surround, Didi Jaja table, look at Pare. Or Goya went handy yet, looked at you a teacher. Drop or dress in, don't be a me fanching a dative, sorry, fanching with Dono Yari. Or dative Soraga, shake up your meswin, dative frown Piora. Yes, when a good jama she needed, knit the aqua way shajane a camuri, knit ye a drop or not. Knit ye dread you shajane a camuri. Being the yes when a good jama she did la ye dread you shajane a camuri. Yes when a good jama she needed yet a ye dread quachamuri shajane a camuri maso ye. Dative sorry fancy, don't be low yaware. အဲ့တော့ dative function ကိုသုံးတဲ့အခါမှာတတိထားရမယ့်အချက်ကသူကပုံမှန် excel function တွေလိုမျိုးfunction တစ်ခုရိုက်ထည့်ပြီးတော့မှ tab key ခုန်လိုက်တာနဲ့သူသုံးရမယ့် function ကတန်းပြီးတော့မှကျလာတာမျိုးမဟုတ်ပါဘူး dative function ကိုသုံးမယ်ဆိုရင် gwin အစ gwin အဆုံးပြီးရင်သူ့အထဲမှာပါတဲ့ argument အစအဆုံးကိုကသိဖို့လိုပါတယ်အဲ့လိုမဟုတ်ဘဲနဲ့ပုံမှန် function တွေလိုမျိုးပဲသွားသုံးနေဆိုရင်တော့ error တက်သွားပါလိမ့်မယ်နော် ဆိုရင်တချို့က start date ဆိုတဲ့နေရာမှာသူ့ရဲ့စတဲ့ရက်စွဲဒီဝန်ထမ်းတစ်ယောက်ရဲ့အလုပ်ဝင်တဲ့ရက်စွဲကိုတချို့ကထည့်ပေးရတယ်ပြီးတော့ end date ဆိုတဲ့နေရာမှာကြာလို့ရှိရင်ဒီနေ့အထိတွက်ချင်တယ်ဆိုရင် today ဆိုတဲ့ function ကိုသုံးပေးရတယ်ပြီးရင်ဒီ interval unit ဆိုတာကကြတော့တချို့လိုချင်တဲ့နှစ်အရေအတွက်ဆိုရင် y ဆိုတာကိုထည့်ပေးရတယ်ဒါမှမဟုတ်အဲ့နှစ်ရဲ့အနောက်ကလိုအပ်နေတဲ့လပေါ့နော်ဥပမာဘယ်နှစ်နှစ်နဲ့ဘယ်နှစ်လလို့ရချင်တယ်ဆိုရင်တော့ ym ဆိုတဲ့ unit နဲ့ရှာပေးရတယ်လရဲ့အနောက်မှာပိုနေတဲ့ရက်စွဲကိုသိချင်တယ်ဆိုရင်တော့ md ဆိုတဲ့ unit နဲ့ရှာပေးရတယ်အဲ့တော့ဘယ်လိုမျိုးရှာမလဲဘယ်လိုရှာမလဲဆိုရင်ကိုယ့်ဝန်ထမ်းတွေရဲ့ဒီ column ထဲမှာ jorot a ဆိုတဲ့ column တစ်ခုရှိဖို့လိုပါတယ်အဲ့ဒီ column လေးရှိသွားပြီဆိုရင်တော့ဒီမှာညီမျှခြင်းလေးထိုးပါမယ်ပြီးပြီဆိုရင် DATEDIF date if လို့ရိုက်ထည့်ပါပြီးရင်ခွင်းလေးစပါမယ် start date ကတော့ဒီ date ကလေးကိုယူပါမယ် comma ပြီး end date ကကြတော့ဒီနေ့အထိရချင်တာဖြစ်တဲ့အတွက် today function နဲ့သုံးပါမယ်ခွင်းစခွင်းပိတ် comma ပြီးတော့ရင်တော့သူ့ရဲ့ကိုကလိုချင်တာနှစ်ကိုလိုချင်တာဆိုရင် double quote y double quote ကိုက unit ကနှစ်အနေနဲ့လိုချင်တာဖြစ်တဲ့အတွက် y ကိုသုံးတာပါခွင်းပိတ် enter ခောက်ချလိုက်ဒါဆိုရင်9ဆိုပြီးတော့နှစ်အရေးအတွက်ထွက်လာလိမ့်မယ်တကယ်လို့ကိုက9နှစ်လို့ရေးချင်တယ်ဆိုရင်အနောက်မှာ n လေးနဲ့ဆက်လိုက်ပါပြီးရင်တော့ double quote yr year ဆိုပြီးတော့ရိုက်ထည့်အနာခောက်ချလိုက်တယ်ဆိုရင်သူကဒီမှာ9နှစ်ဆိုပြီးတော့တစ်ခါတည်းထွက်လာပါလိမ့်မယ်တကယ်လို့ကိုကနှစ်ကောလကိုလိုချင်တယ်ဆိုရင်တော့အနောက်မှာ n နဲ့ပြန်ပြီးတော့ဆက်အရှိမတွက်ခဲ့တဲ့ function အတိုင်းနောက်ထပ်တစ်ခါပြန်ပြီးတော့တွက်ပေးရတယ် date if ဆိုပြီးတော့မှပြီးရင် control v ပြီးရင်ဒီမှာ y ရဲ့ m ရဲ့ထည့်ပေးလိုက်မယ်အဲ့တော့အရှိမတွက်ခဲ့တဲ့အတိုင်းပဲဒါပေမဲ့ unit ကတော့ ym ဆိုပြီးတော့ချိန်ပေးရမယ်အနာခောက်ချလိုက်အဲ့ဆိုသူက9နှစ်နဲ့9လဆိုပြီးတော့ထွက်လာမှာအဲ့တော့ကျွန်တော်ကလဆိုတာကိုထပ်ရေးခြင်းနဲ့ဆိုရင်အနောက်မှာအန်လေးနဲ့ပြန်ဆက်ပြီးရင်တပည့်ကုတ်ထဲမှာပဲ month month ဆိုပြီးတော့မှရိုက်ထည့်လိုက်တယ်ဆိုရင်ဝန်ထမ်းတယောက်ရဲ့လုပ်သက်နှစ်နဲ့လနဲ့တိတိကျကျထွက်လာပါလိမ့်မယ်နော်ဒါကရှယ်တို့ဒီ HR department မှာဝန်ထမ်းတွေရဲ့ story တွေကိုရေးတဲ့အခါမှာဝန်ထမ်းတွေရဲ့ database တွေ employee database တွေကိုထောင်တဲ့အခါမှာမဖြစ်မနေထည့်ရတဲ့ column တစ်ခုဖြစ်ပါတယ်အဲ့တော့ဒါလေးကိုသုံးတဲ့အခါမှာကိုယ်တိုင်ရိုက်ထည့်တယ်ကိုယ်တိုင် calculator နဲ့လုပ်နေတယ်ဆိုရင်အချိန်အရင်ကြာပါတယ်အဲ့တော့ dative function လေးနဲ့သာတွက်လိုက်တယ်ဆိုရင်တော့ကျွန်တော်မိနစ်ပိုင်းအတွင်းမှာပြီးမြောက်သွားပါလိမ့်မယ်တခုအရေးကြီးတာကကိုယ့်ရဲ့ဒီအရှိမ
ရေးထားတဲ့ဝန်ထမ်းတွေရဲ့အလုပ်စဝေနဲ့ရက်စွဲကတော့ရိုက်ထည့်တဲ့အခါမှာ format မှန်ဖို့လိုပါတယ်။ format ဆိုတဲ့နေရာမှာရက်စွဲရိုက်တဲ့အခါမှာအမြဲတမ်းသတိထားရတာရှိပါတယ်။ဘာလဲဆိုရင်ရက်စွဲရိုက်တဲ့အခါမှာသူကရက်တွေလတွေရဲ့ကြားမှာ full stop ကိုလုံးဝလက်မခံပါဘူး။ဥပမာ3ရက်1လ2019ဒီလိုမျိုးတွေရေးလို့မရပါဘူး။ပြီးနောက်ထပ်တစ်ချက်ကကိုယ့်ရဲ့ကွန်ပျူတာဒိတ်ကိုအမြဲတမ်းကြည့်ပါကိုယ့်ရဲ့ကွန်ပျူတာဒိတ်ကရက်လခုနှစ်နဲ့လာတယ်ဆိုရင်ကိုကလည်းရက်လခုနှစ်နဲ့ format ကိုမှန်အောင်ရိုက်ပေးရပါတယ်ကိုယ့်ရဲ့ကွန်ပျူတာဒိတ်ကလရက်ခုနှစ်နဲ့လာတယ်ဆိုရင်ကိုကလည်းဒီမှာလရက်ခုနှစ်နဲ့မှန်ကန်အောင်ရိုက်ပေးရမှာဖြစ်ပါတယ်ဒါမှသာလျှင်ဒီမှာတွက်တဲ့လုံသက်တွေတွက်တဲ့အခါမှာမှန်ကန်နဲ့ထွက်လာမှာဖြစ်ပါတယ်အရေးကြီးတာကသူတို့ရဲ့ start date တွေကိုဖော်တဲ့အခါမှာ format တွေမှန်ဖို့လိုတယ်ပြီးလုံသက်တွေကိုရှာတဲ့အခါမှာလုံသက်တွေကိုတွက်တဲ့အခါမှာ dative function ကိုတိတိကျကျတွက်ဖို့လိုပါတယ်သူ့ရဲ့အနောက်မှာရှိတဲ့ years တို့ month တို့ကတော့ဘာလို့ထည့်တာလဲဆိုရင်ကဏ္ဍရဲ့အနောက်မှာနှစ်မှန်းသိအောင်လို့ဒီကဏ္ဍဒီနှစ်ကိုကိုစားပြုတာပါနောက်ကကဏ္ဍဒီလကိုကိုစားပြုတာပါလို့တိတိကျကျပြောချင်တာဖြစ်တဲ့အတွက်ကြောင့်မလို့ကိန်းကဏ္ဍ function ရဲ့အနောက်မှာအမြဲတမ်း years month ဆိုတာကိုထည့်တာဖြစ်ပါတယ်เนาะအဲ့တော့ဒါကမြန်မာလိုတွက်ချင်တယ်ဆိုလဲတွက်လို့ရတယ်အင်္ဂလိပ်လိုတွက်ချင်တယ်ဆိုလဲတွက်လို့ရတယ်အဓိကကတော့သုံးပေးတဲ့ function ကတော့ dative ဆိုတဲ့ function ကိုသုံးပေးရင်အဆင်ပြေပါတယ်နောက်ထပ်တစ်ခုကကြတော့ဒီ department တစ်ခုချင်းစီအလိုက်ပေါ့နော်ကိုကလစာတွေဘယ်လောက်ပေးရလဲဆိုတာကိုသိချင်တယ်ဆိုရင်တော့ခြေတို့ဘာ function ကိုသုံးလို့ရလဲဆိုရင်တော့ sum if s ဆိုတဲ့ function ကိုအသုံးပြုလို့ရပါတယ်အဲ့တော့ဥပမာ production department ဆိုရင် production department ကစုစုပေါင်းလစာဘယ်လောက်ပေးရလဲ sales department ဆိုရင် sales department လစာဘယ်လောက်ပေးရလဲပြီး admin department ဆိုရင်လည်း admin department မှာလစာဘယ်လောက်ပေးရလဲကိုက department တစ်ခုချင်းစီအလိုက် total တွက်ချင်တယ်ဆိုရင်လည်းတွက်လို့ရတယ်ဒါဆိုဘယ်လိုတွက်မှာလဲဆိုရင်တော့ခြေတို့ sum if s function ကိုသုံးရပါမယ် sum if s ဆိုတဲ့ function မှာ sum range ကိုသိရပါတယ် sum range ဆိုတာကကိုလိုချင်တဲ့တန်ဖိုးပေါ့နော်ကိုကလစာကိုလိုချင်တယ်ဆိုရင်လစာ column ရှိရမယ် bonus total ကိုလိုချင်တယ်ဆိုရင် bonus column ဆိုတာကိုရှိရမယ်ဒါရှိတယ်ဆိုမှ sum range ကတွက်လို့ရမှာဖြစ်ပါတယ်နောက်ထပ်တစ်ခုက criteria ဆိုတာကတော့ကိုက department အလိုက်ရချင် department column ကိုသိရပါမယ် department column ရှိရပါမယ်ဒါမှသာလေကိုလိုချင်တဲ့ department တစ်ခုချင်းစီအလိုက် total salary ရှာလို့ရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ဒီမှာအလေးကိုဖြတ်လိုက်မယ်အဲ့တော့ဒီမှာ production department ရဲ့ total salary ကိုလိုချင်တာဒါဆိုရင်ဒီမှာကာစာလေးချမယ်သူ့မှာရှိနေတဲ့ format တွေကိုအရင်ဦးဆုံးဖြုတ်ထားလိုက်မယ်ပြီးရင်ညီမျှချင်းလေးထိုးလိုက်မယ် sum if s ပေါ့နော်ပြီးရင် sum range ဆိုတဲ့နေရာမှာကိုက salary ကိုလိုချင်တာဖြစ်တဲ့အတွက် salary column ကိုဆက်လက်မှတ်ရပါတယ်ကောမာခံပါတယ်ပြီးရင်တော့ production department ထဲက production ကိုရှာချင်တာဖြစ်တဲ့အတွက်သူကနောက်ထပ်တစ်ခုကဒီမှာ criteria range လို့တောင်းပါတယ် criteria range လို့ပြောတဲ့အတွက်ကိုကဘယ် column ကိုလိုချင်တာလဲဘယ် column တွေကလိုချင်တာလဲ department column တွေက production ကိုလိုချင်တာဖြစ်တဲ့အတွက် criteria range 1ဆိုတဲ့နေရာမှာ department ဆိုတဲ့ column ကိုဆက်လက်မှတ်ရပါတယ်criteria 1ဆိုတဲ့နေရာမှာတော့ကိုလိုချင်တဲ့ production ဆိုတာကိုဆက်လက်မှတ်လိုက်ရင်ရပါတယ်ပြီးရင် green base enter ခေါက်ချလိုက်တယ်ဆိုရင်သူကဒီနေရာမှာ0ကျလာတယ်ဘာဖြစ်လို့0ကျလာတာလဲဆိုရင်ဒီချေတို့ကဒီမှာ production ဆိုတဲ့ data ကိုဒီမှာလာတွက်လိုက်တယ်တွက်လိုက်တဲ့အခါမှာဘယ်မှာ error သွားတက်လဲဆိုရင် criteria range 1မှာသွားပြီးတော့မှ error သွားတက်တယ်ဘာကြောင့် error သွားတက်တာလဲဆိုရင်ကိုတွက်နေတဲ့ function ကသူ့ရဲ့ range ရဲ့ column အောက်ထဲမှာဝင်နေလို့အဲ့တော့ဒါလေးကိုကတခြားနေရာကိုရွှေ့လိုက်မယ်ဘယ်နေရာလေးကိုရွှေ့လိုက်မလဲဆိုရင်ဒီဘက်ဘေးလေးမှာပေါ့နော်အနာလေးခောက်လိုက်မယ်ပြီးဒီမှာဆိုရင်လွတ်တဲ့နေရာကိုသွားပြီးတော့ထောက်လိုက်တာနဲ့ production department မှာရှိနေတဲ့သူ့ရဲ့ပေးရတဲ့လစာ total တစ်ခါတည်းထွက်လာပါတယ်အဲ့တော့ဒီဟာလေးကပါလဲဆိုရင် department အလိုက် total salary တွေကိုဘယ်လောက်ပေးရလဲဆိုတာကိုသိကျင်တဲ့အခါမျိုးမှာသုံးပေးရတဲ့ function တစ်ခုဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာဆိုရင်ဝန်ထမ်းတွေရဲ့လစာ total ကိုဘယ်လိုတွက်ရတယ်ပြီးရင်ဒီဝန်ထမ်းတစ်ယောက်ချင်းစီရဲ့လုပ်သက်တွေကိုဘယ်လိုတွက်ရလဲဆိုတာကိုရှင်းပြပေးသွားတဲ့သင်ခန်းစာလေးဖြစ်ပါတယ်ဒီသင်ခန်းစာလေးကတော့ teacher တို့ HR
Excel တွေကသင်ခန်းစာလေးတစ်ခုဖြစ်ပါတယ်ဒီကိုက payroll တွေကိုအတိအကျဆွဲချင်တယ်ပေါ့နော် HR law တွေနဲ့ပေါင်းပြီးတော့မှဒီ SSB charges တွေတွက်ချင်တယ်ဒါမှမဟုတ်လို့ရှင်ကျတို့ဝင်ငွေကိုနေတွက်ချင်တယ်ပြီးရင်ဒီဝန်ထမ်းတစ်ယောက်ချင်းစီရဲ့ရပိုင်ခွင့်ဒီဘယ်လိုပြောမလဲ leave day တွေပေါ့နော် leave day တွေလာအလိုက်သူတို့ရဲ့ဒီရက်ပြတ်တာတွေပေါ့ပြီးရင် overtime ကြေးတွေပေါ့နော်အဲ့ဒါတွေကိုကိုကစနစ်တကျနဲ့ payroll slip အထိထွက်ချင်တယ်ဆိုရင်တော့ဒီကျတို့ဒီ payroll HR Excel လေးကိုတက်လို့ရပါတယ်ဒီ class လေးက online မှာလည်းတက်လို့ရသလိုအပြင်မှာလည်းတက်လို့ရပါတယ် online မှာတက်မယ်ဆိုလို့ရှိရင်တော့ကျတို့ page မှာသင်ကြားပုံနည်းစနစ်လေးတွေအဆင့်ဆင့်ဘယ်လိုသင်တယ်ဆိုတာကိုမေးမြန်းလို့ရပါတယ်အပြင်မှာလာတက်တယ်ဆိုရင်တော့ဒီမှာတယောက်ချင်းစီသင်ကြားပေးတာဖြစ်တဲ့အတွက်ကြောင့်မလို့ကိုအဆင်ပြေတဲ့အချိန်ကိုအားတဲ့အချိန်မှာလာပြီးတော့မှတက်လို့ရပါတယ်ရှင်ကျေးဇူးတင်ပါတယ်နောက်ဗီဒီယို lesson မှာပြန်လည်ဆုံတွေ့ပါမယ်ရှင်